Hello, my mingla ba khmyar. Chanaru ye mingla chane ka ni pian le chu sai ba de. Chanaru ye mingla chane ka ni di ni tin sa pian mya chang ya ka do. Sia yi sanzernibo ye 2023 hun ni twae tin sa saung ya saung ya haw san yi ko tin sa pi ma be phit ba de khmyar. Tin ni hun ni sa sani so khun ya da mi twae twae din nan a saung lin ko tin sa pi ma be phit ba de khmyar. 2023 hun ni twae a ye ji chat la mya pa won ne sia yi sanzernibo ye haw san yi ko chanaru ye mingla chane ka ni pian le tin sa pi da be phit ba de khmyar. ထားကြဖို့ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကိုစကွေးမနေ့ရာသီဥဆိုရင်စကွေးရဲ့နေ့ပြီးအားပေးတော့ကြပါ။နောက်နေ့မြောက်ဟောစရမြအမြင်နားဆင်နိုင်အောင်အတွက်လည်းဘေးနာကခေါင်းလောင်းလေးကိုတာဝန်ထဲမိအောင်ချက်လောက်တော့တီးပေးတော့ကြပါခင်ဗျာ။ဆရာကြီးစန်းစာနီဘိုရဲ့ဘေးရီဟောစရမြကိုစက်နှစ်တက်တဲ့ဆိုရင်လဲကျေးဇူးပြုပြီးလိုက်ရန်ရှေ့ရာလေးတွေလုပ်ပေးခဲ့ကြပါလို့လေးစားစွာပန်ကြလိုက်ပါ
ตะนี้ซาซ้องแยงช่องแยงทุกข์อาสัญอยู่ติเสร็จไปมาเว้ยဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်ပြီးတော့ကြပါခင်ဗျာကြာသာပတိနေမွေးသူအားလုံးမင်္ဂလာပါ 2027年2027年ရစီလေးပဲရှင်မန်းချက်ဒီအောင်မြင်လာမယ်လုံခဲ့တဲ့နှစ်နှစ်ဆက်တိုက်စိတ်ပင်ပန်းလူပင်ပန်းဖြစ်တဲ့အချိန်တွေကနေလှုပ်ကင်းပြီးတော့ငွေကြေးကံလုပ်ငန်းကံဘဝကံလုံးစုံတိုးတက်မယ်မကြာခဏဆိုသလိုမိတ်ဆွေများနဲ့ဖြစ်စေချစ်သူနဲ့ဖြစ်စေရှင်နီးသူများနဲ့ဖြစ်စေစကားအတိုက်ခံလေးတွေပြောရလိမ့်မယ်ဒါပေမဲ့ကြီးမားတဲ့ပြဿနာမျိုးတော့မဟုတ်ဘူးအလုပ်နေရာအပြောင်းလဲနဲ့ ခရီးကိစ္စတွေအတွက်စီစဉ်ရမတန်ကောင်းတဲ့ကာလဖြစ်တယ်လုပ်ငန်းဝင်ရသူတွေနေရာပြောင်းတာနဲ့တိုးတက်တာတွေရှိမယ်စီးပွားရှာတဲ့သူတွေမှာမြုပ်တဲ့ငွေရစာပြန်ပေါ်မယ်မြုပ်တဲ့ငွေကြေးတွေကနေအကျိုးမြတ်ကောင်းစွာရရှိမယ်ချစ်သူခင်သူတွေနဲ့ခွဲခွာတတ်တဲ့ကွဲနေသူတွေနဲ့လည်းပြန်စုံစည်းတတ်တယ်ဒီလိုသဘာဝလေးတွေအခြေအမှလွှမ်းမိုးနေတယ်လူမျိုးပဲနဲ့အကျိုးပေးတဲ့ကံကြမ္မာအလုံ
မယ်မိသားစုမှာတော့အိမ်ပြန်တာပြောင်းတာနဲ့နေရာရွှေ့ရှားတာတွေရှိမယ်ကျန်းမာရေးအတွက်ကတော့ငိုယောဂဟောင်းလေးတွေပြန်ပေါ်တတ်တယ်အသွာလာနဲ့ပတ်သက်လို့သွားရေးလာရေးမှာတော့အန္တရာယ်မရှိဘူးအဆိုင်ဝမ်းပိုက်ပြန်ဒုက္ခပေးနိုင်တယ်အဆုတ်အေးမိမှုပြန်ဒုက္ခပေးတာကိုကျဆက်ရမယ်စီဝါရည်ရံငွေကြေးရံနဲ့ပညာတတ်ဒီသုံးမျိုးမှာတော့သာမန်နဲ့တိုးတက်တဲ့ကံရှိတယ်လို့ဒီနှစ်အတွက်အထူးကောင်းနေတဲ့ကံကျမကတော့ခရီးကိစ္စပြည်တွင်းသမဂ္ဂပြည်ပခရီးကောင်းတယ်အရံဝင်းနဲ့တိုက်ဆက်ဆက်ပြီးလှုပ်တာကောင်းတယ်နိုင်ငံရာချရောက်နေသူတွေမှာလည်းဘဝချင်းတွေတိုးတက်ချင်းတွေနေထိုင်မှုချင်းတွေကောင်းသောအနေအထားကိုရရှိသွားမယ်နေထားကျွမ်းရမယ် January လမှာပြောင်းလဲမှုနဲ့တိုးတက်မှုတွေအားကောင်းတယ် February လကတော့လုံးသမ ्या အစီပြေပြီးတိုးတက်တဲ့ကံပေါ်တယ်မတ်လမှာငွေကုန်ကြေးကြများမယ်အလုပ်ရှိရတဲ့အောင်မြင်မယ် April ကတော့အတိုက်ခံတဲ့နောက်ဆက်သေးသေးအခက်ခဲကြတဲ့ဖြစ်သားတွေကျုံမယ် May လကတော့ပျော်ရွှင်စရာနဲ့အရာရာစင်ပြေမှုတွေတည်ရှိနေတယ် June လမှာခီးသွွား၍တိုးတက်ခြင်းရှင်မခြင်းအောင်မြင်ခြင်းနဲ့ဘဝတလန်းပွင့်ခြင်းကိုကျုံမယ်ဇူလိုင်လမှာငွေကြေးလက်လာပါဥစ္စာတနဖွင့်ပြမယ်ဩဂတ်လမှာကျန်းမာရေးခြူကြတတ်တယ်မှန်းနာနှောင့်နှေးတတ်တယ်အစီအစဉ်ပြောင်းရတတ်တယ်စက်တင်ဘာလမှာပေါ်လာတဲ့ခွင့်ရေးတွေကိုလက်တွေ့သုံးချအောင်မြင်မှုကိုယူနိုင်တယ်အောက်တိုဘာလမှာရန်တိုက်ခံတဲ့ဖြတ်သန်းရမယ်ခရီးကံကောင်းမယ်အလိုပြည့်စုံမယ်နိုဝင်ဘာဒီဇင်ဘာနှစ်လဆက်တိုက်အလုပ်တိုးတက်ခြင်းစီးပွားတိုးတက်ခြင်းရှင်မကျန်အောင်မြင်ခြင်းနဲ့အရာရာအဆင်ပြေသောအနေအထားတွေကိုကျုံရမယ်။တနည်းတွေတောက်ကြစနေမွေးသူတွေတနှစ်တာတွင်ကိုယ်တွင်မိဖက်အချိုးပေးသောသူများဖြင့်ရက်တည်လိမ့်မယ်။အဖြူအစိမ့်အဝါအပြာနှုတ်နှစ်တို့ကိုအရေးကြီးတဲ့ကိစ္စတွေမှာသုံးစွဲပြီးတော့အလိုရှိရာဆန္ဒနဲ့ဘဝအောင်မြင်မှုတွေကိုခံပြီးပါ။မင်္ဂလာရှိသောနှစ်ဖြစ်ပါစေ။ကျေးဇူးတင်ပါအခုတခါမင်းတင်ကချန်နယ်ကနေဆက်လက်တင်ဆက်ပြီးမှာကတော့
ဟောကင်းဖြစ်ပါတယ်တနေ့တာဟောကင်းပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်အတွက်ဟောကင်းဖြစ်ပါတယ်တနေ့တာဟောကင်းပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်အတွက်ဟောကင်းဖြစ်ပါတယ်တနေ့တာဟောကင်းပါနှစ်ထောင်နှစ်ဆယ်သုံးခုနှစ်ဟာမြေမြသောအတိုက်ခံများရှိစေအားလုံးကိုကြော်လွှားပြီးတော့ဘဝရဲ့ရည်မှန်းချက်တည်တည်ကိုလက်တွေ့အကောင်အထည်ဖော်နိုင်တဲ့နှစ်တစ်ခုဖြစ်တယ်ကိုဖြတ်သန်းရဟူတရားလမ်း
ပြစ်တီကျိုးပေးမယ်နေသားနဲ့ကံကြမ္မာကြလန်းနေပေါ်ပေါက်နေမယ်လူမှုရေးမှာတော့ရံများတဲ့တဲ့ပြိုင်များတဲ့တဲ့မြေတားရေးမှာအထင်လွဲမှုလေးတွေပြန်ပြီးအစဉ်ပြေသွားမယ်ဝေးကွာနေတဲ့သူတွေနဲ့ပြန်လဲဆုံစည်းမယ်ကျမ်းမာရေးမှာအဆိုင်ဝမ်းပိုင်နေတဲ့ကိစ္စရမယ်စေတုစေတောက်မာရွနာလေးတွေကိစ္စရမယ်နိုင်ငံခြားခီးချစီသူတွေကတော့လုံးဝအောင်မြင်မယ် အင်တွင်းရဲ့မိသားစုရင်းမှာလည်းပဋိပက္ခရီအလုံးပြည်လဲပြီးကောင်းခြင်းဘက်ကိုလွှဲမယ်။စာရွက်စာတမ်းငွေကြေးလက်ပြောင်းလက်တွေသတိထားဖို့တော့လိုအပ်တယ်။ရင်းနှီးမြှုပ်နှံမှုကြီးစားတွေလုပ်ရမသိမှုရခင်မြှုပ်နှံထားတဲ့လုပ်ငန်းရက်တွေကပြန်လဲကြိုးပမ်းမှုကိုရလာမယ်။ခရီးဝေးနိုင်ငံရခြားတဲ့ပတ်သက်တဲ့ကိစ္စစာရွက်သူတွေအလိုရှိရခရီးကိုရာနှုန်းပြည့်စေတဲ့ဘောက်ရောက်ရှိမယ်။ဘာလုပ်ငန်း
January Lama, Shamyare, Dime, Sashibi, Loye, Yaya Sentin. February La, Loma Saint Chodwame, make also called Taku Yame. March Lama, Kiyikesa, Abjane Kesare, Sangalo Sentibe. April Laha, Pure Shuzia Gone, Ladaku Bibi, Muiji, and Gonye with Jome. May Lama, Yantak and a Tate Dreme, a KK Jome. June Lama, အားလုံးသောကိစ္စတွေစီစဉ်ဆောင်ရွက်ပြီးအောင်မြင်မှုဘက်ကိုနှွယ်ပြီးတော့အရေးပါတဲ့ဆုံးဖြတ်ချက်ကိုကြားလိုက်မယ်။ဇူလိုင်လမှာရပိုင်ခွင့်နဲ့လက်ဝဲပြန်ရမယ်။အလို့ရှိရပြေဆုံးမယ်။ဩဂတ်လတော့အလုံးစုံကောင်းတဲ့ကံရှိပြီးတော့ဘလောက်ခက်ခဲအားလုံးကိုကျော်လွှားနိုင်မယ်။စက်တင်ဘာလမှာလို့သမျှလူသိထေရှားအောင်မြင်ခြင်းနဲ့တိုးတက်ခြင်းကိုရဖို့ရမယ်။ရှင်ပြိုင်မှုမသမျှဆင်ပြေပြီးအော
ကျွန်တော်တို့ရဲ့မိသင်္ဂါခြံတွေကနေပြန်လဲကျူးစလိုက်ပါတယ်ကျွန်တော်တို့ရဲ့မိသင်္ဂါခြံတွေကနေပြန်လဲကျူးစလိုက်ပါတယ်ကျွန်တော်တို့ရဲ့မိသင်္ဂါခြံတွေကနေပြန်လဲကျူးစလိုက်ပါတယ်ကျွန်တော်တို့ရဲ့မိသင်္ဂါခြံတွေကနေပြန်လဲကျူးစလိုက်ပါတယ်ကျွန်တော်တို့ရဲ့မိသင်္ဂါခြံတွေကနေပြန်လဲကျူးစလိုက်ပါတယ်ကျွန်တော်တို့ရဲ့မိသင်္ဂါခြံတွေကနေပြန်လဲကျူးစလိုက်ပါတယ်ကျွန်တော်တို့
ကြီးသွားရန်ကြံစီသူတွေအထူးကောင်းတဲ့ပြည်တွင်းသမဂ္ဂပြပခီလာကြောင့်နေအတွက်အကျိုးပေးနိုင်မယ်လူမျိုးခွဲလူမျိုးချမ်းများနဲ့လုံခြုံလုံခြုံတဲ့စီးပွားရေးတွေအလုပ်ခြုံတဲ့အောင်မြင်မှုတွေဟာတာမန်နဲ့မြင့်နေတဲ့နေသားရှိတယ်ပညာရေးဆောင်ရွက်သူတွေမှာပြည်တွင်းသမဂ္ဂပြပပညာတိရောက်ရှိမယ်ကျောင်းပြောင်းရွှေ့ပြောင်းလေးရှိမယ်လုပ်ငန်းဝင်စီးပွားတွေမှာလည်းနေရာပြောင်းပြီးတိုးတက်တာလို့ဥတီ
Jin, Siva Gan Gang Jin, Bawachin in Myanmar, Mulani Tani, Pomian Sindhu, Myanmar do the Chinico Jome. Jama Yima, a need time, Mari Mujang, Jama Yi, with an unholy lip, Yabo that day, to me, a sign one back of you, sir, a so emit of you, sir. Alonso no Siwan, we did him. Piba died of money, died Sasabi Loka, and we go net, go winch and go Milazu to a Ramo Pietine, Lame. January Lama, Kayigan Gaudier, Dote Chene, Omian Jenego, Panina. February Lahang, we did Lalaba Osadana Gaune, Ganjama Shime. March Lama, Yaya the Dishiame. Jan Daikane, Shimbido, Doara, the Chome. April Laga. Pesong gawne ganjama sibiro bawa telan pome, ayaya sibibi totele me, mela ma, shabai gwe piyaya jen kiyi ka gawjen piyongle tote chene aumyen jene chome, June la ma ngwe je lalaba yeya siwa yeya longsong gawme, July la aro, tujare aumyen mune tote mune shini ne me, August ma tadi ta ame, jya miyame, piyay miyame, daikha miyame. Announcer Jad Dodemu Pandia name. Septimala, Pioshes Yagone, Satan Lame, Megonsu Gantagu Yame, Pioyadure, a two sample name. Septimala Yaudekama, Pibola de Quenyedigo, Lekan Bido, Boa Delaye, Nitharago Yatwa the Low. October Lama, Kiyigan Gome, Dumiowe Jobe me, a Yawene Sessa Dokemu Jobe Lame. November Lama, we sule winjin, love winjin, but Tima Pego Jome. December Lama, Lanya Honi, Yabi, Longan, the Jandi, Boa Lanyan, the Pego, Uti, the Piane, Kanjama Kanyango, Maluetti, about Jome. Jagabadine, Bodunis, the Nene, Wedudine, the Neda, Dre, Swinu, Tami, Nina, look at the Mia, Turujaja, Omian Jingo, Pietoze, Lame, the Tama Bari. A saying yang, migo yang, a bia yang, a wa yang, no ne yang to go thombido, a lo shia kesadi, sang yang chimpye, a sim yang dom yamune bawa dote mudigo, yashi nai mare. Alo, megalashi don't need to go, om yang don't need to go, by say mazi, jesu to de mare. Hello, my minglava, mia, burga, to no meaning a chanegani, tis a big aragado. See, I eat sanzernibo, ye, natana said, don't who need to it. คนเนี่ยดาลมีมาด้วยตะนิดาซ้องแยงช่องแยงฮอซันนี่โกตินเสร็จไปเกิดดาไปဖြစ်ပါတယ်ခင်ဗျာตะนิงကိုနေစာစနေဆုံးခொနည်းဒาลမီမြတ်ด้วยတနေ့စာဘက်လုံးမှာတွေ့ကြုံရမယ်ကံကြမ္မာဟောဇရံအချင်းချုပ်ကိုဆရာကြီးစံသားနေကိုရဲ့ဟောဇရံကိုကျွန်တော်တို့ရဲ့မင်းတွေကခြံတွေကနေပြန်လဲတင်ဆက်ပေးထားခြင်းပဲဖြစ်ပါတယ်ခင်ဗျာဆရာကြီးစံသားနေကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာကျွန်တော်တို့ချန်နယ
ကျွန်တော်တို့ရဲ့မြန်မာနိုင်ငံသူနိုင်ငံသားအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်တို့ရဲ့မြန်မာနိုင်ငံသူနိုင်ငံသားအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးတင်ရှိပါစေအစသာရရအစီအမေချုံးမွေးကြပါစေခုနှစ်သားမိပေါင်းလည်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးတင်ပြည့်စုံကြပါစေလို့ဆုမောကောင်းတောင်းလိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့မိသင်္ဃာ channel ကိုလည်းစကွေးမနေရလို့ဆိုရင်စကွေးလေးနဲ့ပြီးအားပေးတော့ကြပါနောက်ဒီမြောက်ဟောဆရာမြတ်အမြဲတမ်းဆင်နိုင်ရအတွက်လည်းပြင်နာကခေါင်းလောင်းလေးကိုတောင်းဝင်နေမြောင်ချက်လောက်တော့ပြီးပေးတော့ကြပါခင်ဗျာကျွန်တော်တို့ရဲ့မိသင်္ဃာ channel ကနေပြင်ဟောဆရာမြတ်ကိုဆင်ကြမပြတ်အမြဲတင်ဆက်ပေးနေမှာပဲဖြစ်ပါတယ်ခင်ဗျာ ဆရာကြီးစံစံနေဝေဟောဆရာမြတ်ကိုလည်းအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဆရာကြီးရင်းနေသောဆရာစီရာလေးဆရာငယ်စသီတော့နာမည်ကျော်ပေးတဲ့ဆရာကြီးများရဲ့ဟောဆရာမြတ်ကိုကျွန်တော်တို့ရဲ့မေသင်္ဃာ channel ကနေဆင်ဆက်မပြတ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့မေသင်္ဃာ channel လေးကို
ဒီနေ့ကျွန်တော်တို့ရဲ့မင်းသင်္ကြန်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာလိုက်ရန်ရှိရာလေးလုပ်ပေးခဲ့ကြပါဤရှုအားပေးကောင်းကြပါလို့လေးစားစွာပညာလိုက်ပါတယ်ခင်ဗျာအားလုံးတော့သမီးရှင်ပြိတ္တာပေါင်းစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ